တူစာလွင်ယနေ့နေ့လယ်3နာရီ30မိနစ်အခန်း1တူစာလွင်နာယူကြည့်လိုက်တယ်ဒီတနေ့လုံးဟာဒီလူရဲ့ရုပ်တရရပုံမြင်ကိုနားထောင်နေရင်းနဲ့အချိန်ကုန်သွားတော့မှာလားရှင်ပြောသလိုဆိုရမင်းအဲ့ဒီလိုဖြစ်တာဒါဒုတိယအချိန်ပေါ့အင်းဒါလောက်ဆူဆူဝါးဝါးတွေဖြစ်နေတာကိုရှင်တို့အဲ့ဒီမှာဆက်နေဖို့အစီအစဉ်ကိုမပြောင်းလိုက်ဘူးလားကျွန်မရှင်ပြောတယ်မကောင်းဆိုးဝါးတွေဘာတွေရုံးလို့မေးတာမဟုတ်ဘူးနော်ရမင်းဆိုတဲ့ကောင်မလေးကိုစီကောင်တွေဘာတွေပို့ဖို့မစီစဉ်ဘူးလားလို့မေးချင်တာဘာလို့အဲ့ဒီညာအဲ့ဒီမှာပဲအိတ်လိုက်တာလဲမင်းကန်သူကသူစားလို့မေးကုန်ကိုနားမလည်သလိုအကြည့်နဲ့တုံ့ပြန်တယ်ခဏနေမှဆူဆူဝါးဝါးတွေဖြစ်နေတယ်လို့ပြောရအောင်ရှမင်းဝယ်ယူပြန်တယ်လို့ဖြစ်သွားတာတခုပဲပြန်ကောင်းသွားတာကလည်းချက်ချင်းအဲ့တော့အကုန်လုံးစိတ်အေးသွားတာပေါ့ဗျပြီးတော့အခုခမည်းအသက်ဘယ်နှစ်နဲ့လဲရှင်ခမည်းအသက်လေ25 26လောက်ရှိရောပေါ့ဟုတ်တယ်မဟုတ်လားမင်းခန့်သူကမေးတယ်သူခမန်းတာတော်တော်လေးကိုနီးစပ်နေတဲ့အတွက်သူစားလင်ဘာမှပြန်မပြောနိုင်မင်းခေါင်းမညှိလိုက်တယ်ကျွန်တော်အသက်က40ပြီတော့မယ်မင်းခန့်သူရုပ်ရည်ကအသက်40လို့ဘလို့မှမထင်ရအောင်ငယ်နေနှုတ်နေတာရုပ်တရက်ကြည့်လိုက်ရင်သူစားလွန့်ထက်တောင်ငယ်နေတယ်လို့ထင်နေရတာဒီအချက်တွေကိုသူစားလည်းမသိကြအောင်ဆောင်းလိုက်တယ်တပါထူးဆန်းလို့လဲအရွယ်နဲ့မလိုက်အောင်နှုတ်တဲ့သူနှုတ်အများကြီးပဲဒါပေမဲ့မင်းခန့်သူပြန်မေးရဲ့မိကုန်းနဲ့သူစားလွန့်အမင်းနဲ့ဘာဆိုင်တယ်လဲအဲ့ဒီတော့ကျွန်တော်အသက်စိတ်မပြည့်ကျင်သေးဘူးကျွန်တော်တငယ်ချင်းတွေကလည်းအသက်မတည်မင်းတွေအဲ့ဒီအရွယ်အဲ့ဒီလူငယ်တွေဟာတာဝန်ယူစိတ်စိုးရင်ပူပန်စိတ်ရဲလို့ရှိမှမရှိပဲကျွန်တော်တို့အဖွဲ့လို့ဥတီရမယ်လွင့်နေတဲ့လူငယ်တွေဆိုပူဆိုးတယ်ပြီးတော့ရှင်မင်းကိုရိုင်းကလည်းချက်ချင်းကိုလူကောင်းပကတိပြန်ဖြစ်သွားတော့စီးုံစည်းကံပို့ဖို့ဘာညာဘယ်သူမှမစင်စားမိဘူးလေစကဝါမှာလည်းစီးကောင်းတွေဘာတွေမရှိတာခမရောပြောပြပြီးပြီပဲသူစားလင်ကောင်းကြီးလိုက်တယ်စိတ်ထဲမှာတော့လက်မခံချင်သေးဘူးသူစားလွန့်လို့ကိုဘဝကိုကြောင်းခဲ့သူအတွက်ငယ်လွန်းတယ်မသိနားမလည်သေးဘူးဆိုတဲ့အကြောင်းပြချက်တွေရှိမှမရှိခဲ့ပဲလူမှန်းသိတဲ့စကားရဒီနေ့ပြီးမနှက်ပြန်ဘလို့ရင်ဆိုင်မလဲဘလို့အသက်ဆက်မလဲဆိုတာတွေးခဲ့ရတာလေထားပါတော့ရှင်အခုပြောနေတာရှင်နဲ့တငယ်ချင်း6ယောက်ရဲ့အကြောင်းတွေချီပဲဖြစ်နေတယ်လူသက်မှုမှာတည်ဆုံးသူ9ယောက်ကျန်တဲ့3ယောက်ကစကဝါရာသားတွေသူတို့အကြောင်းမပြောတော့ဘူးလားပြီးတော့ဟိုဓက်ပုံတွေရဲ့အမျိုးသမီးရဲ့အကြောင်းကိုလည်းကျမသိကျင်သေးတယ်။သူစားလင်ပြောလိုက်တယ်။ဟုတ်တယ်လေ။မင်းခန့်သူရဲ့တငယ်ချင်း6ယောက်အကြောင်းကိုသူစားလင်အတော်များများသိပြီးနေပြီပဲ။ကြော်စောနဲ့မျိုးမြင့်အောင်နှစ်ယောက်စလုံးကရန်လုံးမှုဆေးမှုတွေနဲ့အချုပ်ကြလိုက်ပြန်ထွက်လိုက်အမြင်ဖြစ်နေခဲ့လူစိုးတွေ။စကားဝါမှမသိရင်လဲတနေ့နေ့တစ်ချိန်ချင်းမှရန်ဖြစ်ပြီးပဲဖြစ်ဖြစ်အတန်းလန်းနေပဲဖြစ်ဖြစ်အသက်ပြောင်းမဲ့သူတွေပဲတဲ့။သူတို့ကိုတည့်ရသူတွေကမီဒီယာတွေကိုပြောပြပူတယ်မင်းနင်းသူမဟုတ်ခင်းနှင်းဝေးဆိုတဲ့မိန်းကလေးကအထယ်ကြီးပြက်မိသားစုကသူသူမိဘတွေကအရင်နှုန်းကချမ်းသာခဲ့ပေမယ့်မင်းနင်းအရွယ်ရောက်လာတဲ့အချိန်မှာစီးပွားပြက်ပြီးအတော်ကျက်တဲနေပြီဒီတော့တတိသားသမီးအတိုင်းအဝိုင်းမှာကျန်လေခဲ့တဲ့မင်းနင်းတယောက်ရောင်လန်လန်နဲ့ဟိုအဖွဲဒီအဖွဲတွေပြောင်းပြီးပေါင်းတဲ့နေကြော်စောလို့နဲ့ပေါင်းမိသွားတယ်အေးရှမင်းဆိုတဲ့မိန်းကလေးကတော့နည်းနည်းလေးထူကြတယ်သူကចောင်းစာတော်တယ်သူမိဘတွေကလည်းပညာတတ်တွေဒါပေမဲ့ရမင်းကယောက်ျားလေးကိစ္စမှာတော့အတော်လေးရှုပ်တယ်လို့နာမည်ကြီးတယ်ရမင်းတည်သွားပြီးရဲ့နောက်ပိုင်းမှာသူ့ရဲ့ငဲချစ်တွေချစ်သူဟောင်းတွေအရှိုးရှိုးပေါ်လာကြပြီးမီဒီယာတွေကိုရင်ဖွင့်ကြတာမနှင်းမနှောပဲအကုန်လုံးကသူ့အတွက်ယူကျုံမရလွှမ်းစွကြတာပေါ့ကမလေးကအရင်လဲချော့တယ်မဟုတ်လားဖြူမောနဲ့နယ်လေးဆိုတဲ့မင်းကလေးနှစ်ယောက်ရဲ့နောက်ကျောင်းကိုတော့ဘယ်သူမှတိတိကျကျမသိဘူးရဲ့နံပါတ်တစ်ခုပြီးတစ်ခုပြောင်းဘဝတွေတစ်ခုပြီးတစ်ခုအစ်စ်ပြန်ဆနေကြတယ်။နောက်ကြောင်မသေးခွဲတဲ့မိန်းကလေးတွေကိုသူစားလွန်သိကျင်တာကစကဝါရွာသား၃ယောက်ကအဲ့ဒီအိမ်မှာဘာဖြစ်လို့ရောက်နေသလဲ။ဘာကြောင့်သူတို့ဘာအသက်ခံလိုက်ရသလဲ။ဒီလျှို့ဝှက်ချက်တွေကအရင်သတင်းတွေထဲမပါလာဘူး။ပြီးတော့ဟိုဓက်ပုံတွေကအမျိုးသမီးကဖဲ့သူလဲ။ခမည်းမိဘတွေကဘယ်တော့မှဆုံးသွားတာလဲဗျ။အာဒီလိုမေးရစိတ်မရှိနဲ့နော်။အာကျွန်တော်ကိုယ်ကလည်းမိဘမဲမို့လို့မေးကြည့်တာပါမင်းခန့်သူကမဆိုင်တဲ့မိကုန်းတစ်ခုထပ်မေးပြန်တယ်ကျမမသိဘူးသူစားလွန်ပြေးလိုက်တယ်
Công thoa bẻ mì phía trẻ trẻ khuế gồ lê nì. Tù xa luyện là cháu rìa mà tì mà tà trẻ mà nì. Trì lù bà rì là mê nì à lê. Xem bió xe xì rào tà sạp bió bà. À khu nhá nì lê nà yi ràng thù rò mê. Chà bà xóng bẻ nhá ông mê. Bì rò. Xe nà chà mà nè chì nì chèm bà mà mà xà yông. Cô chân xà xì à lê mà lù bà hù. Ồ. Chà nò ngang ngay kè rè gà mì mì xì vù lì. Bì rò. A phê gà lê anà mà bè rong gà mà xì kè rà mò trò. Miba may tell you by Kanza Aruba. Tavaro, a coole, Peduga miba may assessura, Janiam Hopa. Did I meet you up? Come yale, six a yango. To go to me, miba may li baline at the na canjan needy. Do Zalan say tegani, majimachan dreamy. Say she the lauda. Tok your liar in a dilu narame. A coolo a chate in Sagapian bio mini da goga, do Zalan to ban show nibi. Tilu nejama, palu apian lani piopian nirale. Pio genirale. Aku, tu shima, tiny de. Le then piopione, nena nunune, minkan tu sorelua. Mugin dirima, a so zono, name de jare. Sagawa luta mune, tie a petta niredu. Luta the mamma pinni malalura, a cooti tendia mugain pitchin nizia pitedu. Minkan tu zaga piorao, not on like that. ที่เอชก็มีมีดอดลุพี่นี่เลยตุกุตุอาเมียวฉันไม่อยากน้องนี่จ้าเราโยอาการใจไม่ละพามีอะไรทับจิตดีเลยสกาลันจะเอาติดติดตาตาไปยันเจ็บเองตุจารุมีไรเดมิ่งแคนตุสกวาดูดียานี่อาการดิปปปนี่เนี่ยมิ่งคลีรุยเนี่ยนี่เดอโอดานุจ้ามาจันโอเอียนูลาเลยเหตุการณ์เนี่ยมาจริงไม่ใช่เดี๋ยวจะมีบทเจ้าเนี่ยมาประกันข้อยบ้ามาไม่ใช่เดี๋ยวจะไอ้ขันหรือเดี๋ยวมาเป็นกูมีทวีทวีพี่นี่เดี๋ยวจะมันนักขี้อันเลี้ยงเอามาพูนพูนจีมีอะไรอย่ารอมาสกาวาเอเย่สูบยาหมูกูปูบิตบ่ปักลาจาร์เลยเจเน่มันนี่อย่ารองอ่ะเอ๋แกหัวเป็ดเจ้ามาเลี้ยงปูบิไอ้เบี้ยนี่แกจาร์เลยเม่งคลีรีกูหลังจีไรดอเข็นทาร์เลยปวานเนี่ยสังบารีกาลอยเป็นดูมาไม่ใช่หรออากงลงอ่ะไอเนี่ยอาการหนูจะเข้าเหมือนจะแข็งตัวไล่จีนอาจารย์เจเจเนี่ยไม่ใช่กูสิช้าหนีจ้าเลยเนี่ยติดชามจีมิวจีบ้าองจะชื่ออาปงเลยเบ้เฮจะชื่อเราหัวเราไม่ติวเรื่องเราชื่ออยู่ละรู้หาพี่เหนียวไหมอ่ะเชื่ออะไรด่ะเสียชู้กันปงมาเอาเลยจีจังแต่ชื่อซาบิเป็นของเป็ดทรายนี่บีฉันไม่บอกตัวจริงรู้ไอ้ท่านมาเลยชื่อเราไม่ชื่องาเราไม่ได้ยาที่ตั้งบุ้งไหนไปเชียงไรด่าไปอามาลียาโมลุไม่มีมาแก้เนี่ยป้าไม่ตัวละฮีอะคุมาเองเอาจริงอันเจริญไปที่ตั้งสมะที่เราติดมาจังไม่ว่าเราไม่อยู่พิจารณาไปจุดจุดเนี่ยนี่อาจารย์จังจะโน้บยังไอผู้จูจารามาเอาเมียไปท่าทางไรยาเลยไอโมสุพานเนี่ยเบบีวัยเอาจริงไรจ๊อสกาวาเอเอเอแกงอ่ะนี่ลีอย่างจ้าติดแต่เทียนชาจ้าเปลี่ยนเลยลีแบบลีแดนแต่ด้านในยามมาตกท่าเลยแต่มอเซรีอ่ะนกูมูหลับไปยังไม่ติดโดนละเอากูหนูยิ่งเนี่ยซีรีอพาร์ตเมนต์กว่าลูนั่นจะกวยจารีสิการีด้วยลำจานี่เนี่ยเป็นกูมีลูลูจะคู่ลูลูอันมีมีด้วยอ่ะนั่นเป็นต้องไปเล่าที่ด้านล่างอาการอับปวดท้องซ้อแม่เนี่ยจะมาดูชูเบาจีพี่นี่เลยอับปวดเบาในเรื่องว่าไอ้ที่อับปวดเท่ากันในตัวเองจังเกิดมาอักวาไลท์เท่นี่เลยแม่จะยังไงดอกเนี่ยต้องทายเสียงจังจะน้องเขาเนี่ยมาสิคะแนนพี่ตัวเองฉันไปเท่ามาสูบีอ่างนี่เลยเลี้ยงเรื่องมาเลยปูจีบีช่างนี่กูลงกับแกมีวอกันเนี่ยอันโตไล่ไปไหมพามาทรมลาไปเอชินเจ้าด้วยอาการเท่ามาปีเจ้าเลยมันนี่ยากที่จีจีเลี้ยงพี่นี่แกเอาหน้ากาอะคุจารมาเบียบลงมูเวียถุยตัวเลยจนน้ำเหลวยากเต้าด่าเลยไอ้ที่เราไม่มีเอาจอจอนี่มีมีอังกูแลนจีรอไอ้ชีเอพยันเป็นมาซีกรอกูซีหัวจะท้องชาลุกูไม่แข็งฉันไม่ถูกย้อนในด่าริจ่ายละฉันไม่งาจนน้องพี่มาลายใจยังเปลี่ยนตัวแม่น่ะติดติดตาตาช่างจานี่เลยแม่แกหนุ่ยยูจีนี่เลยฉันไม่นี่ได้ก้าวหน้าไปละแต่ดีละจะนอนมีไรเด้สกัดพี่อะไรจอมาอาการในเช้ากันนี่เลยคันซาจักกะปูติดตาลาดล้อ
ောင်းနေဘာမှမဖြစ်ပါဘူးအခုအရေးကြီးတာအင်တာကိစ္စအဲ့ဒါတခုခုစီစဉ်ပေးအောင်ရှမင်းကပြောတယ်ရေလည်းမချိုးရသေးဘူးအပေါ်သွားဖို့ရောင်းရေမရှိဘူးရေသာမချိုးရသေးရနှခမ်းတွေတော့ဆိုးထားတာပဲကျွန်တော်ရဲကျဲကျဲနဲ့ပြောလိုက်တယ်မင်းကန်သူငါတို့မင်းကလေးတွေဒီမှာဒုက္ခရောက်နေရအောင်ဘာရင်နေရလဲနင်ခေါ်လို့လိုက်လာကြတာနော်အစဉ်ပြောင်းစီစဉ်ပေးလေလွတ်လွတ်စပဲမပြောနဲ့ကျွန်တော်လှည့်ကြည့်လိုက်တော့ကျွန်တော်ကိုခါထောက်ပြီးမျက်ထောင်နေနဲ့ကြည့်နေတယ်မိနေသူ့ဘေးမှာတန်းစီရက်နေတဲ့ဖြူမော်နဲ့နေလီဒီနှစ်ယောက်ကတကယ့်ကိုအညီအမလို့ပြောရင်ယုံလောက်အောင်အမျက်တပူးပူးတထွဲထွဲမျက်နှာအမူအရာကလည်းစင်တူမထုံတက်တဲလေးတွေမင်းနဲ့ကျွန်တော်ကိုဟောက်လိုက်လို့အာနာသွားတယ်လို့သူတို့နှစ်ယောက်ရဲ့ပုံစံကရှူရိုရှန်တက်ဒါပေမဲ့မျက်လုံးတွေကတော့မင်းနဲ့စကားကိုထောက်ခံနေသေးရကျွန်တော်ဘာမှပြန်မပြောနိုင်သေးဘူးအင်းနောက်ဖေးကမိဖို့ကြောင့်ပဲခက်သက်သက်လျှောက်သွားပြီးနောက်ဖေးတကားကိုတွန်းဖွင့်လိုက်တယ်စူးကနေလှိမ့်ဝင်လာတဲ့နေအောင်ပြင်းပြင်းကြောင့်မျက်လုံးတွေပြတ်ထွက်သွားတယ်ခြံနောက်ဖေးကအကာရံမရှိဘူးခြံစည်းကိုခတ်မထားတဲ့အတွက်ဟိုးမျက်စိတစ်စုံလှမ်းမြင်နေရတယ်ဖုံအထက်ထက်နဲ့ပင်လိ၆ကတ်နေတဲ့တစ်ပင်တွေအဲ့ဒီတစ်ပင်တွေရဲ့နောက်မှာရေတိမ်တိမ်နဲ့လိမ်ပိန်ကွေ့ကောက်နေတဲ့မြောင်းလူလို့ချောင်းလူလို့တခုမြောင်းနားမှာကတ်ဆောက်ထားတဲ့ရေတွင်ရေတွင်ရဲ့အုတ်ချက်တွေကတဝက်လောက်နေနေပြုတ်ထွက်ကွာကျနေပြီရေပုံးချိတ်တဲ့တိုင်ကတွင်တွင်ကျိုးလို့ဟိုးဘက်ခဝေးဝေးမှာကပေ40 50လောက်မြင့်မဲ့မြေပုံးကြီးတခုခုစဖို့အတွက်မြေရင်းတူးပြီးပုံထားတာဖြစ်မယ်တကားဝါကနေအပြင်ကို၄၅လမ်းလောက်ထွက်လာရင်ကျွန်တော်ဘောင်းမီစစ်ကိုဖြုတ်လိုက်တယ်စိရင်ထဲမှာပြည့်တင်းနေတဲ့ရေနဲ့ဘီယာလက်ကြံတွေအပြင်ကိုအရှိန်နဲ့ပန်းထွက်လာတယ်နောက်ကနေလှမ်းကြည့်နေကြတဲ့မင်းကလေးတွေစီကအော်နှလုံးနာတဲ့စကားသံတူးတိုးတွေကိုကျွန်တော်မသိချင်အောင်ဆောင်းလိုက်တယ်မတက်နိုင်ရေမရှိလဲနောက်ဖေးမှာဟိုးမှာရေရင်းနောက်မှာတော့ပေါက်ကြဟာဘာသူမှမရှိဘာဖြစ်လဲအိမ်ထဲကိုပြန်ဝင်လာရင်ကျွန်တော်ပြောလိုက်တယ်ဆိုဖာပေါ်ဘုံးကနေပြက်လဲထိုင်ရင်တစစ်စစ်ကြိုက်နေတဲ့ဝေဒနာတက်တာသွားမလားနှစ်ထင်ကိုလက်ချောင်းနဲ့ဖိထားလိုက်တယ်နေရင်းကြောင်တောင်ရင်အပြက်မှာပေါက်เสียလားမင်းခံထုံတော့ငါစိတ်တူလာပြီအိမ်လေးကိုမင်းခံရလဲဟင်းနေမဲ့မနေရကြတော့ဒီလိုနေရတဲ့မှနေရတာအရန်ကိုသဘောကျနေပါပြီဆိုစွန့်စားကျင်နေဆိုကျွန်တော်ရမင်းကိုပြောလိုက်တယ်စွန့်စားကျင်တာတပိုင်းလီအခုအိမ်သားကိစ္စအဲ့ဒီချက်ပိုအရေးကြီးရလီအာငါလည်းဒီအိမ်ရဖူးတာမဟုတ်ဘူးရေမီအစုံလင်းနဲ့ဟိုတယ်လိုနေရပါမယ်လို့လည်းနင်တို့ကတိပေးထားတာမဟုတ်ဘူးဒီမှာခေါင်းကရတဲ့အထဲကြော်စောနဲ့မျိုးမြင့်အောင်အခန်းထဲကိုပြန်လာဝင်လာကြတယ်ကျွန်တော်ဘေးမှာပပက်လဲဝိုင်းနေတဲ့မင်းကလေးတွေကိုကြည့်ပြီးကြော်စောမျက်ခုံးပင့်တယ်။ဘာဖြစ်နေကြရလဲ။ဘာဖြစ်ရမှာလဲဒီမှာ။ငါတို့အခုဒီအိမ်သာမတော်ရသေးဘူး။ရေလည်းမရှိဘူး။အိမ်သာအိုးကလည်းထိကျင်စရာတောင်မရှိဘူး။နင်လည်းဘာမှလုပ်မပေးနဲ့တိလား။အဲ့ဒီမှာထိုင်ပြီးစစ်လေးပဲတောက်နေ။ဘာမှအာမကိုရအောင်ကောင်းနေ။မင်းနင်းကကြော်စောပဲလှည့်ရန်တွေ့ရင်လက်ကိုပိုင်နှကန့်ကိုအဆုံးစွန်ထိစူထားတယ်။ရေရင်းနောက်မှာတော့ပေါက်ကြလီ။မြုံမြအောင်ကသူ့ထုံးစံအတိုင်းလေတန်အေးအေးနဲ့ဝင်ပြောတယ်။ငါတော့မနက်ကအီးအယမ်းပါကြလို့အဲ့ဒီရေတွင်းနောက်မှာပဲပါလိုက်တာ။မြေကြီးနဲ့ပြန်ဖုံးခဲ့လေ။အနက်မထွက်ပါဘူး။မင်းကလေးတွေစီကနေဝူဝဲအော့အဲ့အတန်တွေစူညံပြီးထွက်လာကြတယ်။ကျွန်တော်ကောင်းနေရတစစ်စစ်ကြိုက်နေရဲ့ဝေဒနာအစိုးတထက်ဆိုးလာတယ်။မိဖို့တဲ့ဝင်ထိုင်နေရတယ်လို့ပူလောင်အိုက်ဆက်နေရရာဒီဥဒူရဲ့။အချင်းပေါက်နေတဲ့အစာအိမ်ရဲ့နှိမ့်ဆက်မှုတွေရဲ့ဒီစကားဝအိမ်ရဲ့ညဉ့်ညူးမူးဝေစရာအငွေအသက်တွေရဲ့အလုံးပါမီကျွန်တော်မူးမီလဲကျင်လာတယ်။တော်ကြတော့တော်တော့ဗစက်တွေခဏပိတ်ထားစမ်းပါကျွန်တော်အော်တန်းကြောင့်အလုံးခဏတိတ်သွားကြတယ်။ဟိုဘက်ချက်မှာငါအဖေရဲ့တပည့်ဆိုလားလူယုံဆိုလားတယောက်ရှိရဲ့ပြီးမှငါတောက်ခေါ်ပြီးမယ်အခုခဏလေးတိတ်တိတ်လေးနေပေးကြပါဒီထက်ပို့ပြီးတော့ငါလည်းမစီစဉ်တတ်တော့ခဏလေးခဏလေးပဲတိတ်တလေးနေပေးကြကျွန်တော်စကားမဆုံးခင်မှာမင်းခန့်တူရှိလားဆိုတဲ့အတန်ဝင်ကြားလိုက်ရတယ်အခန်းနှစ်အိရှိတကဝမှာရက်နေတဲ့လူနေရနေရကိုနောက်ခံထားတဲ့အတွက်မျက်နာတွေကိုတိတိချာချာမမြင်ရဘူးနေရစလုံးကအထက်ဝင်မလာသေးပဲကျွန်တော်တို့ရဲ့အဖြစ်ကိုစောင့်နေတယ်မောင်မင်းခန့်တူရှိလားမသိဘူးလူရိတ်ကထမေးတယ်ကျွန်တော်ခေါင်းညှိလိုက်တယ်
ရှိတော်မလာတဲ့ယောက်ျားအသက်60ဝန်းကျင်လောက်ရှိမယ်။သူနဲ့အတူလိုက်မလာတဲ့အမျိုးသမီးကအသက်မှန်းမရဘူး။အဲ့ဒီလူထက်တော့အများကြီးငယ်မဲပေါ့။သူသမီးများလားမသိ။သူတို့နေ့ရဆလုံးခတ်ရိုးရိုးအဝတ်အစားတွေနဲ့အမျိုးသမီးကပြောင်းလုံးကြီးခရမ်းရောင်ပလပ်စ်အင်ဂျီအပြာရောင်ဟိုလူကတော့ပစိုးနဲ့ရှက်ကွက်နဲ့နေလောင်ထားလို့တယ်နဲ့သူ့အသားကြီးကနှက်ပြောင်းနေတယ်။မနေ့ကလေးကရောက်နေကြလား။ အခန်းထဲမှာပွားစားကျင်းနေတဲ့ပလင်းခေါ်နေရှိတဲ့ဘူးတွေကြွကြွအိတ်တွေကိုရှောင်ရှားပြီးရှောင်ဝန်လာရင်အဲ့ဒီလူကမေးတယ်။"သူမေးကုန်းကဘသူ့ကိုဥတီနေတယ်လဲမသိကြဘူး။ကြော်စောကဒီမေးကုန်းဟာသူနဲ့မဆိုင်ဘူးဆိုတဲ့ပုံစံမျိုးနဲ့ပခုံးတွန်တယ်။"မြို့မြအောင်ကကျမ်းပြန်မှာပြဲကျက်နေတဲ့သူ့ရဲ့ပစ္စည်းအတူအဆတွေကိုကမန်းကရန်ကောက်သိမ်းပြီးအိတ်ထဲသိမ့်ထဲတယ်။"ကျွန်တော်မင်းခန
ဒါကမလှတဲ့ဦးရဲ့အမျိုးသမီးလေးဦးသိန်းရဲ့တော်ရီကကွမ်းတန်ကြောင့်နှီးတဝက်မဲတဝက်ဖြစ်နေတယ်မျက်နှာကအပြုံးကတော့အတော်ချူတာပါတယ်သဘောလဲကောင်းမွန်ရတယ်ဦးသိန်းရဲ့အသက်ထဝက်လောက်ကွာနေတဲ့မလှကိုကွက်ကြည့်ကွက်ကြည့်လို့ရင်မီနင်းတို့ရဲ့မျက်နှာတွေကရဲချင်းတလူလူဖြစ်နေကြတယ်မလှကကျွန်တော်တို့ကိုပြုံးပြီးနှုတ်ဆက်တယ်မလှဆိုတဲ့အတိုင်းတော်တော်ကြည့်ကောင်းတဲ့အမျိုးသမီးပါရိုးရိုးလေးနဲ့လှတဲ့အလှမျိုးမင်းညကလေးကကားရထားတာတွေ့လို့လာမေးမလို့ပဲမင်းတို့ပြင်ပန်းနေမှာဆိုလို့နားပါသေးဆိုပြီးဦးလည်းမနဲ့မှလာမေးတာလိုအပ်တာဘာများရှိမလဲလို့လေဦးသိန်းကပြောတယ်အမလေးတော်သေးတာပေါ့ဦးလေးရေဦးလေးရောက်လာလို့ပဲဒီမှာမင်းခန့်လေးတမီးတို့မပြောမစုံနဲ့ဒီကိုခေါ်လာတာအိမ်ထဲမှာဘာပစ္စည်းမှမရှိဘူးသုံးရီတော့မရှိဘူးလေအကုန်လုံးဒုက္ခရောက်နေတာမင်းင်းကကျွန်တော်ဘက်မင်းငေါ်ပြအဆက်မပြတ်ဆွဲချက်တွေတင်ပြီးတာနဲ့ဦးသိန်းအနားကိုပြေးကတ်တယ်။အမဒီမှာဆိုဖာလာထိုင်လीတဲ့မလရဲ့လက်မောင်းအောင်ပြေးဆွဲပြီးလော့ကုတ်လုပ်လိုက်သေးတယ်။ရရညီမလေးမထိုင်တော့ပါဘူး။ဟုတ်သားပဲ။ဒီအိမ်မှာရေမရတာကြာလာပြီပဲ။ညီမတို့အပေါ်အပားသွားခြင်းရေချိုးခြင်းအမတို့အိမ်ကိုလိုက်ခဲ့လीဟိုဘက်တချမ်းကျော်ပဲလीနီးနီးလေးပဲမင်းကလေးလေးရောက်စလုံးဇက်တိုက်ထားသလိုတက်ပြင်းတွေပြန်နှူချလိုက်ကြတယ်။ရမင်းကတကယ်ပျော်သွားတဲ့ပုံစံနဲ့မလှရဲ့လက်မောင်းပြေးကြိုင်တယ်။ဖြူမောနဲ့နယ်လီလည်းမလှရဲ့ဘေးကိုဆွေကနဲ့ရောက်သွားကြတယ်။အိမ်ပိုင်ရှင်ဖြစ်တဲ့ကျွန်တော်ကိုတယောက်မှအဖက်မလုပ်လက်မကြည့်ကြတော့။အခုသွားလို့ရလာရင်ညီမတို့မနက်ကလေးကပြဿနာတက်နေတာ။နယ်လီကပြောတယ်။သွားလိုက်သွားကြ။မြန်မြန်လိုက်သွား။နားကြီးရယ်။ကျွန်တော်ပြောလိုက်တယ်။မင်းကလေးရဲ့မျက်စောင်းတွေဒီဘက်ကိုအစီရောက်လာကြတယ်။အီလီဟုတ်သားပဲမလမင်းတို့ခေါ်သွားလိုက်လေငါဒီမှာမောင်မင်းခန့်နဲ့စကားပြောစရာရှိသေးတယ်အခန်းသုံးငါတို့ကဦးလီကိုကြိုမပြောပဲရောက်လာကြတော့ကိုကြိုပြီးဖုန်းဆက်လိုက်ရောပေါ့ဦးလီအကုန်စီစဉ်ထားပေးမှာပေါ့ဦးသိန်းကကော်ကုံတခုံကိုဆွဲယူပြီးထိုင်ရင်းပြောတယ်ကျွန်တော်ဆိုဖာကိုကြောမီပြီးထိုင်နေရကနေလေးစားသမှုနဲ့ကိုယ်ကိုမှတ်လိုက်တယ်ကောင်းတယ်မမိုက်ကနေဖြစ်သွားလို့မျိုးလုံးတွေကိုခဏမှိတ်လိုက်ရတယ်။ဟုတ်ကျွန်တော်လည်းအစီအစဉ်မရှိဘဲထွက်လာတာ။မောင်မင်းခန့်ကအခုမှပထမဆုံးသကဝါကိုရောက်ဖူးတာနော်။ဦးသိန်းကကျွန်တော်ကိုတလဲကြော်စောနဲ့မျိုးမြတ်အောင်ဘက်ကိုတလဲအကဲခတ်ရင်မိတယ်။ဟုတ်တယ်ဗျ။ကျွန်တော်ပြန်ဖြေလိုက်တယ်။ကျွန်တော်နဲ့ဦးသိန်းစကားပြောနေတာကိုမျိုးမြတ်အောင်ကအိတ်ချမူးတူးနဲ့ထိုင်နှားထောင်နေတယ်။ကြော်စောကတော့လုံးဝစိတ်မဝင်စား secret တလေးပဲထက်ညီးပြီးအိမ်ပြန်ဝထွက်သွားတယ်။လာမယ်ဆိုတာကြိုးပြော့ရော့ပေါ့။ဦးလေးဒီစကားကိုပြောတာဒါနဲ့ဆိုနှစ်ခါရှိပြီနော်။ကျွန်တော်ပေါ်တင်မဲ့ပြောလိုက်တယ်။အော်အေးဦးရုကနေကန်တွေဆိုတော့ဧည့်သည်ကိုအခန့်စင်စင်နေပြောတာပါ။ပြီးတော့မောင်မင်းခန့်အဖေကဦးတို့ရဲ့အလုပ်ရှင်ကျေးဇူးရှင်ကြီးလေးသူသားကိုဒီလိုပြစ်စလက်ခတ်ထားတာများသိသွားရင်အဖေကဆုံးသွားပြီဗျကျွန်တော်ဖြတ်ပြောလိုက်တယ်ဦးသိန်းမျက်နှာကွက်ခနဲပြတ်သွားတယ်ဟုတ်ပါတယ်ဦးလေးတို့စကားဝါတရားလုံးလဲအဲ့ဒီတဲ့င်းကိုကြားပြီးကလေးကအတော်ကြောင်စိတ်မကောင်းဖြစ်နေကြတာလေဦးလေးကကျွန်တော်အဖေစီမှာဘာလို့လှုပ်တာလဲဦးလေးကဒီစကားဝါရွာဆိုပြီးစဖြစ်လာကလေးကရောက်နေတာလေတွေ့တယ်တော့အတော်ကြာရော့ပေါ့
ဒီမှာနေသမျှလူအားလုံးရဲ့နေရထိုင်ရေးအဆင်ပြေဖို့အလုပ်အကင်မပြတ်လက်သွားဖို့အဆက်ဆက်အရာရာဦးလေးကားပဲတမယူထားပေးတာဦးသိန်းကပြောရင်သူ့ခပုံစားတွေကကွမ်းဖို့ထုတ်တယ်ပါစက်ထက်တရားထည့်ပြီးပစာမှာကတ်တယ်ဒီနေ့ကဘာလို့အဲ့ဒီလောက်တော့ပျက်စီးနေရလဲဗျဘာသူမှကြည့်မဲ့သူမရှိလားအဲ့ဒါကပြောရရင်အရှိကြီးပဲမောင်းမင်းခံ ကျွန်တော်လက်နှစ်ဖက်ကိုဖြန့်ပြရင်ပြောလိုက်တယ်မောင်မင်းခန့်အဖေကတကယ်ဩခေါင်းမာတာဒါမောင်မင်းခန့်လည်းသိမှာပါဒီနေရာမှာရှိသမျှအိမ်တွေဆိုင်တွေအားလုံးကအမြန်လန်းရဲ့နားနေစခန်းဆိုတာကြီးကိုအာကိုပြီးစောက်ထားတေးထားတာအေးဘာကြောင့်လဲတော့မသိဘူးအမြန်လန်းကိုဆက်မဖောက်ဖြစ်ပဲဟိုဘက်လမ်းခွဲကနေဆက်ဖောက်သွားတော့ဒီမှာအကုန်တောင်းတင်ကြံရေးခဲရော အားလုံးကအားလုံးဆိုတာငါ့တူအဖေရဲ့ဝန်ထမ်းတွေရေးချပါပဲအားလုံးကဒါဆိုလဲစောက်ထားတာတွေပြန်ဖြက်ရတဲ့လောက်ကိုပြန်ယူတခြားနေရာမှာပြောင်းရွှေ့အလုပ်လုပ်ကြမဲလို့ဆုံးဖြတ်ပေမဲ့မောင်မင်းခန့်အဖေကလက်မခံဘူးဒီနေရာမှာဒီလောက်တောင်စောက်ပြီးတည်ပြီးမှတော့တခုခုတော့ဖြစ်လာအောင်ကြိုးစားမယ်အပန်းဖြေစကန်းအဆင့်ထိတိုးတက်အောင်သူထောက်ပံ့ကူညီမဲဆိုပြီးအကုန်လုံးကိုဈေးစကအကုန်ကြခန်းဒီ
ကျွန်တော်ပြောလိုက်တယ်ဒါကတော့ဥရုရဲ့ညံနဲ့လိုက်မမိပါဘူးတတိယအကုန်လုံးတာဝန်ယူပါမယ်နေကြပါဆိုပြီးပြောတော့အားလုံးနေလိုက်ကြတာပေါ့လေအဲ့ဒီမှာမောင်မင်းခန့်အဖေကသူကိုယ်တိုင်လဲဒီမှာအိမ်တလုံးဆောက်ထားပြီးအားတဲ့အခါလာနေမယ်ဓာကြည့်မယ်တဲ့ဒါနဲ့ဒီစကားဝါအိမ်ကိုဆောက်ဖြစ်သွားတာပဲသူကိုယ်တိုင်လာနေသေးလို့လားဦးသိန်းကခေါင်းခါတယ်အကြောင်းမျိုးမျိုးရှိမယ်ထင်ပါတယ်ဆောက်ပြီးသွားကြတဲ့ကမောင်မင်းခန့်အဖေဒီအိမ်ကိုတိတ်မလာဖြစ်ဘူးအေးလာတဲ့အခါမှလဲညအိမ်ညက်နေမနေပါဘူးခဏဝင်ဟိုကြည့်ဒီကြည့်လောက်ပြီးပြန်ထွက်သွားတာပဲဥရုကိုလည်းတေချာမှားတယ်ဒီအိမ်မှာဘယ်သူမှမနေပါစေနဲ့တန်ရှင်းရေးလည်းလောက်ရှာမလို့ဘူးပြင်ဆင်ထိမ့်သေးဖို့နေနေတတမလို့အဲ့ရင်အိမ်ထဲတော်ဝင်မကြည့်ပါနဲ့တဲ့ဘာလို့လဲဗျဒါတော့ဦးလေးတို့လည်းဘဲတည်ပါမလဲဦးသိန်းကပြောရင်းနဲ့ထန်ရာကနေထားတယ်ပြတင်းပေါက်ကိုကြော်ပြီးကွန်တက်တွေကိုပြစ်ခနဲလှမ်းထွေးတယ်အိုဆွေးနေတဲ့ပြတင်းပေါက်ပန်းကိုလက်နဲ့ပိတ်ကြည့်တယ်။တကယ်ရွက်တွေကိုအသာပြန်စီကြည့်တယ်။ပြီးမှဦးတို့အနေနဲ့ကတော့မောင်မင်းခန့်အဖေပြောတာတွေကိုဘာမှပြန်ပြီးမေးခွန်းထုတ်စရာမလိုဘူးလေ။သူပြောသလိုပဲဒီစကားဝါအိမ်နဲ့ခက်ခင်းခင်းနေလိုက်တာပါပဲ။ဒါကြောင့်မင်းညကဒီအိမ်ရှိမှကားရထားတာတွေ့တော့တော်တော်လေးအံ့ဩသွားတာ။မင်းညကျွန်တော်တို့ရောက်တော့တရွာလုံးဘသူမှမရှိတလို့တိတ်ဆိတ်နေတာလမ်းပေါ်မှာလည်းတယောက်မှမတွေ့ဘူးဘယ်ရောက်နေကြတာလဲကျွန်တော်မေးလိုက်တယ်အော်အရေးကြီးတာပြောအောင်မေးဦးသိန်းကကျွန်တော်မေးခွန်းကိုပေါ်တင်ကြီးရှောင်ထွက်သွားတယ်ကျွန်တော်ကိုကြောပေးရက်ပြတင်းတကားကိုဆွဲပိတ်နေတယ်ပြီးမှသူ့အိတ်ထဲကစာအိတ်တစ်အိတ်ကိုဆွဲထုတ်တယ်ဒါမောင်မင်းခန့်အတွက်စာကျွန်တော်ဘက်ကိုပြန်လှည့်ပြီးစာအိတ်ကိုကမ်းပေးတယ်။ဘာစားလဲ။စာအိတ်ကိုလှမ်းမယူသေးပဲကျွန်တော်မေးလိုက်တယ်။မောင်မင်းခန့်အဖေကပေးခိုင်းခဲ့တဲ့စာပါ။ကျွန်တော်ဘာမှပြန်မပြောနိုင်သေးပဲဦးသိန်းကိုကြောင်ပြီးကြည့်နေမိတယ်။ဘာစားလဲ။နောက်ထပ်တည်တန်းစာတစ်စောင်လား။ဘာလို့ဒီလူကြီးစီမံဒီစာရောက်နေရတာလဲ။ဟေ့ကယူလိုက်လေဟိုမှာပေးနေတာ။ဘေးကနေခတ်တိုးတိုးပြောလိုက်တဲ့မျိုးမျက်အောင်ရဲ့အတန်ကျွန်တော်တို့နှစ်ယောက်စကားပြောနေတာကိုဒီကောင်ကတကယ်ကိုစိတ်ဝင်စားနားထောင်နေတာလွန်ခဲ့တဲ့3လလောက်ကမောင်မင်းခန့်ရဲ့အဖေဒီကိုရောက်လာတယ်လေတရရက်ကြရင်သူ့ရဲ့သားမင်းခန့်တူးဆိုတာဒီအိမ်မှာလာနေလိမ့်မယ်တဲ့အဲ့ဒီအခါဒီစာကိုပြေးပြေးပါတဲ့ဦးသိန်းကပြောရင်စာအိတ်ကိုကျွန်တော်ရှေ့ထိုးပေးတယ်ဒီဘာကိုကျွန်တော်ရောက်လာမဲဆိုတာအဖေကကြိုသိနေခဲ့တာပေါ့နေအောင်သူတည်မဲဆိုတာကိုရောကြိုသိနေတာလားဘာတဘောလဲဒီစာအိတ်ကိုလှမ်းယူရင်ကျွန်တော်ခေါင်းထဲမှာမိကုန်းနေပွတ်ပွတ်ညံလာတယ်
စာအိတ်ကိုကျွန်တော်ကြည့်လိုက်တယ်အိတ်ပေါ်မှာရေးထားတာတားအတွက်တဲ့ကျွန်တော်မထိနိုင်တော့ပဲဟာကနေအော်ရင်လိုက်မိတယ်တားဆိုပဲတက်တက်လုံးတစ်ခါမှမခေါ်ခဲ့ဘူးတဲ့နန်းစားအဖေပါဇက်ကထွက်တာတကြိမ်တော့မကြားဘူးခဲ့တဲ့စကလုံးမင်းနဲ့ငါနဲ့ပဲနှုတ်ကြိုးနေတဲ့အဖေလီတန်းအမြဲတီးနေတင်းနေတဲ့အဖေမျက်နှာအခုမှမရှိတော့မှတားတယ်မောင်မင်းခန့်ဘာဖြစ်လို့လဲဦးသိန်းကနားမလည်တဲ့အမူအရာနဲ့မိတယ်ဘာမှမဖြစ်ပါဘာမှမဟုတ်ကျွန်တော်ပြောလိုက်တယ်လက်ထက်အစာအိတ်ကိုလုံးချပြီးဘေးနဲ့ရံကိုပြစ်ပေါက်လိုက်တယ်ဟဲ့ကောင်မင်းခန့်အာမင်းကလည်းမြို့မြအောင်ကအားနာတဲ့လေတံနဲ့ဝင်တားတယ်မမီတော့ဘူးစာအိတ်အလုံးအထွေကနယံကိုဖက်ခနဲ့ထိပ်ပြီးကျမ်းပြန်မှာတစ်ချက်နှစ်ချက်လိမ့်သွားတယ်။ဦးသိန်းကမျက်နှာပြက်ပြက်နဲ့ကျွန်တော်ကိုကြည့်နေတယ်။ Sorry ပါဦးလေးကျွန်တော်ပြောလိုက်တယ်။ထူပူနေတဲ့မျက်နှာကိုလက်ဖဝါးနဲ့အတော်ကြာကြာအုပ်ထားမိတယ်။ကျွန်တော်နဲ့အဖေနဲ့ကြားမှာဦးလေးတို့မသိတဲ့ဇလန်းတွေရှိတယ်။ Sorry ဦးသိန်းကကောင်းငိတ်တယ်။အင်းငါတို့တို့ဘာလို့သေးလဲ။ဦးလေးပြန်တော့မယ်။ကျွန်တော်ခေါင်းခါလိုက်တယ်။ဘာပဲလို့လို့လှမ်းတာခေါ်လိုက်။ဟိုဘက်တချံကျော်လေးမာရင်နီးနီးလေးဟုတ်ပြီလား။အေးနေ့လယ်စာညစာအတွက်အစားအသောက်တင်မပူနဲ့နော်။ဦးလေးတို့ယူလာပြီးမယ်။ဒီမားကပဲအေးအေးဆေးဆေးနားနေကြပေါ့။ကျွန်တော်ခေါင်းငိတ်လိုက်တယ်။ဦးသိန်းပြန်သွားတဲ့အထိကျွန်တော်အတွေ့အာရုံတွေလက်ရှိအခြေမှုပြန်မြောက်သေးဘူး။အဖေရဲ့လောက်ရက်တူနားမလည်နိုင်စိတ်နဲ့ဝေဝါးနေတယ်။အဲ့ဒီစာကိုဖောက်ဖက်လိုက်အဖြေအတန်အတန်တော့ရမယ်ဆိုတာကိုကျွန်တော်သိတယ်။ဒါပေမဲ့ကျွန်တော်ရဲ့ခေါင်းမာတဲ့ညစ်တွန်းတွန်းကျင်တဲ့စိတ်ဓာတ်ကအနံ့ယူသွားတယ်။သူစာလွင်ယနေ့ညနေ၄နာရီအခန်း၁ဒီတော့အဲ့ဒီစာကိုဖောက်မဖက်လိုက်ဘူးလား။စာထဲမှာဘာတွေရေးထားလဲ။သူစာလွင်မအောင်နိုင်တော့ပဲဖြတ်မိလိုက်တယ်။သူစာလွင်အမူအရာကိုကြည့်ပြီးမင်းခန့်သူကပြုံးတယ်ဟောကျွန်တော်ဇလံကိုခင်ဗျားစိတ်ဝင်စားသွားပြီမဟုတ်လားဆက်နာထောင်းကျင်နေပြီမဟုတ်လားသူစားလွင်ပါဇက်ကိုချက်ချင်းပြန်ပိတ်လိုက်တယ်စိတ်ဝင်စားမင်းမိရဲ့ကိုကိုကိုအတော်စိတ်ဆိုးသွားတယ်နောက်တာပါဗျာအဲ့ဒီစားကိုကျွန်တော်ဖတ်ဖြစ်တာပေါ့ဒါပေမဲ့ဦးသိန်းပြန်သွားပြီးပြီကျွန်တော်မဖတ်ဖြစ်ဘူးလေနောက်ပိုင်းမှအခုကလေးကကြိုပြောလိုက်ရင်ဇလံအရသာပြတ်သွားမှာပေါ့ဗျာရှင်းဇလံဘလောက်ကြာအောင်ပါလဲ၄နာရီတောင်ထိုးနေပြီသူစားလွင့်လက်ကနာရီကိုလှမ်းကြည့်ရင်းနဲ့မေးလိုက်တယ်ဘိုက်ထဲမှာတော်တော်လေးစာနေပြီမနက်ခင်းကဘာမှမစားရသေးဘူးကော်ဖီလေးချီတစ်ခွက်ပြီးတစ်ခွက်လှိမ့်တောက်ထားတာရင်ကလည်းတလက်လက်ဖြစ်ချင်နေပြီဒီနေ့မမီလဲမနက်ဖြန်ပေါ့ဗျာမဖြစ်လဲဆက်ထဲကတိတ်ခွေကိုသူစားလွင့်လှမ်းကြည့်လိုက်မိတယ်လဲဖို့တော့မလိုသေးဘူးမနက်ဖြန်ဆိုပဲမနက်ဖြန်ဒီကိုထက်လာပြစ်မလားမလာဖြစ်ဘူးလားဆိုတာမင်းခတ်သူဇလံဘလောက်အယူဆံမလဲဆိုတဲ့အပေါ်မှာမူတည်နေတယ်ဒုတိယနေ့တနေ့လုံးတော်တော်လေးအဆင်ပြေတယ်ဗျဦးသိန်းတို့နင်မရဲ့ကျေးဇူးပေါ့မင်းခတ်သူကဇလံကိုပြန်ဆက်တယ်မင်းခတ်သူသကဝါဒုတိယနေ့အခန်း၁ရီမိုးချိုကိုလက်တန့်စင်လိုက်ရတဲ့အတွက်ကျွန်တော်တို့အဖွဲတွေကမင်းကလေးတွေအားလုံးလန်းဆန်းကြည်သားနေကြတယ်မနေ့ညကမကြည်သလိုရန်ဆောင်နေကြတဲ့ရမင်းနဲ့မိနှင်းတော့စကားတွေဘာတွေပြန်ပြောလို့ဥကိနေတယ်ဦးသိန်းတို့ပြန်သွားပြီးကလေးကမှုန်ကုတ်ကုတ်နဲ့ညူဆူးနေတဲ့ကျွန်တော်ကြော်စောနဲ့မျိုးမြအောင်ကသူတို့တက်တလောက်မှတ်တလောက်ပြောအောင်စ조사စကားပြောအားပေးပါသေးတယ်ဒါပေမဲ့ဒီကောင်တွေကလည်းတိတ်ဆိတ်ရှည်တာမဟုတ်ဘူးရဲ့တစ်ခုနှစ်ခုပြောလို့ကျွန်တော်ဘက်ကမတုံမလုံဆက်ပြီးမှိုင်နေတဲ့ရင်ဆက်မပြောတော့ဘူးသူတို့ဘာသာသူတို့ပြောအောင်ဆက်နေနေကြတယ်။ကြော်စောကဖဲတော်တထုပ်ဖောက်ပြီးဖြူမော်နယ်လီတို့ကိုရှန်ကုန်မိရင်နီတင်ပေးနေတယ်။မျိုးမြအောင်ကကားပေါ်ကဂီတာကိုတွားယူသူ့အတန်ပြပြနဲ့တချင်းတွေတပုတ်ပြီးတပုတ်ဆိုးတယ်။ရမင်းကအတန်ဆာဆာနဲ့ရသလောက်ဝင်အော်တယ်။နေခင်းရဲ့အလင်းရောင်ထဲမှာဝိုင်းဖွဲ့ပျော်ပါနေကြတဲ့သူတို့ရဲ့အပျော်ကကျွန်တော်စီတော့ကူးဆက်မလာဘူး။အခန်းရဲ့တောက်တနေရာမှာကျွန်တော်လွှင့်ပစ်ထားတဲ့ချီမွားလုံးထွေးနေတဲ့စာအိတ်တားအတွက်ဆိုပဲအဲ့ဒီစာထဲမှာဘာတွေရေးထားသလဲ
ဘယ်လိုအကြောင်းပြချက်တွေနဲ့ဖွင့်နှွက်တင်းသွင်းထားတယ်လဲကျွန်တော်မသိကြဘူးအဲ့ဒီစာကိုဖောက်ဖက်လိုက်ပြီးမှမရှိတော့တဲ့အဖေကိုခွန်လွတ်ချင်းစိတ်တွေပေါ်မလာခြင်းမူအခုအတိုင်းမဲ့အဆင်ပြေမုံဒီစိတ်ကပို့ပြီးခံရတတတယ်နာကြည့်နေရတာပူလွယ်တယ်တဟားဟားရဲလိုက်တဲ့အတန်လွင်လွင်ကျွန်တော်လှမ်းကြည့်လိုက်တော့ရမင်းကကြော်စောရဲ့လက်မကိုအတားလှမ်းကရင်အဘတရရဲနေတယ်တွေ့လားရမင်းကံဘလောက်ကောင်းတယ်လဲဆိုတာရမင်းကသူ့လက်ထက်ကဖဲနှစ်ချက်ကိုအားလုံးမြင်အောင်ထောင်းပြရင်ပြောတယ်မဲကနေပြတ်သွားတဲ့မိနှင်းရဲ့မျက်နှာအတိုင်းသာလှမ်းမြင်နေရတယ်ကျန်တဲ့သူတွေဒါအောင်မသိရလားမသိချင်အောင်စောင့်နေရလားမသိကြကြော်စောကိုယ်တိုင်ကတော့ဘာမှမသိတဲ့မျက်နှာနဲ့ရမင်းပြောသမျှကိုခေါင်းတငိမ့်ကြီးထောက်ခံရင်ဖဲရုပ်ကိုပြန်စီးနေတယ်မင်းခန့်လာလေကွာငါတို့နဲ့လာနေပါအောင်ဟာအဲ့ဒီမှာထိုင်ဘူးနေရဘလောက်ကြာပြီလဲမြို့မြအောင်ကလှမ်းပြောတယ်အေးလေကိုမင်းခန့်ကလည်းလာပါဖဲချက်ကိုမကျွမ်းကျင်စွာပွတ်ကြည့်နေတဲ့ဖြူမော်ကလှမ်းခေါ်တယ်ကျွန်တော်ခေါင်းခါလိုက်တယ်ထိုင်နေရကနေထားလိုက်တော့လူကမိုက်ခနဲဖြစ်သွားတယ်မင်းညကတောက်ထားတယ်ဆိုပေမဲ့လူမင်းသူမင်းမသိလောက်အောင်တောက်တာမျိုးမဟုတ်ဘူးဘီယာ3လေးဘူးရင်အရက်နှစ်ခွက်ရင်ဒါပါပဲဘာကြောင့်လဲမသိကျွန်တော်ခေါင်းထဲမှာပြားအောင်ကြီးတစ်ခုဝင်ဆွဲနေတယ်လို့တဝီဝီမြည်နေတယ်အရက်3ဘလင်းလောက်တောက်ပြီးတတိလက်ထားတယ်လို့အုံခဲပြီးကြိုက်ခဲနေတယ်မင်းတို့အရက်နာမကြနေဘူးလားငါကြောက်ပဲဖြစ်နေရလားဘာလဲဟာကျွန်တော်မေးလိုက်တယ်ကြော်စောနဲ့မြို့မြအောင်ကဗျိုင်းတို့ပခုံးတွန့်ပြတယ်ဘာမှဖြစ်ပါဘူးတောက်တာမှနင်းနေလေဘာဖြစ်ရမှာလဲအေးလေမင်းကဘာဖြစ်နေရလဲတရားရိုင်းနဲ့ကျွန်တော်ဘာမှအထက်မပြောတော့ဘဲအခန်းထောက်မှာကြနေတဲ့စာအိတ်ကိုတွားကောက်တယ်လုံးကျနေတဲ့အတွန့်တွေကိုပြန်ဖြေတယ်စာဖောက်ဖတ်တော့မလို့လားငါကတို့ကိုလည်းပြောပြနော်ဖဲရိုက်နေမျိုးမြအောင်ကလှမ်းអော်တယ်မဖတ်ပါဘူးမဖတ်သေးဘူးကျွန်တော်ပြောလာရင်စာအိတ်ကိုနှစ်ပိုက်ခောက်ဂျင်းမောင်မီအိတ်ထဲထိုးထည့်လိုက်တယ်ဘာစာလဲရင်ဘာစာလဲရမင်းကမျက်လုံးကလေးကလေးနဲ့ဝင်းမိတယ်ကျွန်တော်ဘာမှမပြောတော့ကြော်စောရဲ့အင်ဂျီစာကိုလှမ်းဆွဲပြီးကြော်စောကိုထပ်မိတယ်ကိုကြော်စောအိတ်စာဘာတော့ရင်ကြော်စောကပြန်မဖြေခင်ဒုံးကနေအတန်းကြောင့်အကုန်လုံးလမ်းဖြတ်သွားကြတယ်ဟာမင်းနဲ့မဖြစ်တာလေဟာကျော်စောကအလန့်တကြလေးတန်းနဲ့မီးတယ်ထောင်ထားတဲ့ဘီယာပလင်းကိုမီးနင်း6ရောက်နဲ့စောက်ကန်ထည့်လိုက်တာပလင်းကဆယ်ပေလောက်လွင့်ထွက်သွားပြီးနယံပြင်ပြားနဲ့တဲ့တဲ့ကြီးထိသွားတာဘာမှဖြစ်ဘူးမင်းနင်းကပြောပြီးထိုင်နေရကနေဝုန်းကနေမတ်တဲ့ရက်တယ်ကျမ်းပြားတွေကိုအားရပါးရစောင့်နေပြီးအိမ်နောက်ဘက်ကိုထွက်သွားတယ်အာဘာဖြစ်ပြန်ပြီလဲပြဿနာပဲကျော်စောကခေါင်းကိုအာရပါရကုတ်ရင်းကြီးတယ်ဖြူမော်နဲ့နယ်လီယာမျက်လုံးအပြူသားနဲ့မင်းနဲ့နောက်ကိုလိုက်သွားရမလားအဲ့ဒီမှာပဲဆက်နေရမလားဝီခွဲမရဖြစ်နေကြတယ်ရမင်းကတော့တကယ်ကိုဘာမှမသိတဲ့ယုံနဲ့ပါဟုဖောင်းလေးဘူးတွေကိုဖူးကနေမှုတ်ထုတ်တယ်လိုက်သွားလေသွားချော့လိုက်အောင်မင်းကလည်းမြို့မြအောင်ကကျော်စောကိုလက်တို့တယ်ကျော်စောမင်းနဲ့နောက်ကိုလိုက်သွားပြီးမကြခင်မှာပဲအင်းရဲ့နောက်ဘက်ချမ်းကနေငိုတန်လူလူအော်တန်လူလူမတဲမခွဲကြရတယ်ကျော်စောဘလုံးပထွေရှင်းပြနေတာတွေကိုလည်းကြားနေရတယ်မင်းနင်းတလောက်တဝင်းတူတတ်တာကိုသိရတဲ့နဲ့နေရာလဲအနေထိုင်ဝုံးမတက်ဘူးမြို့မြအောင်ကရမင်းကိုတဲ့တဲ့ကြီးပဲပြောလိုက်တယ်ဟေးကျမမှလည်းဘာမှမလုပ်မိပါဘူးတော့ဒီတိုင်းခင်းလို့လက်မောင်းလေးပုတ်မိတာဘာဖြစ်တာလဲမင်းနင်းကရမင်းကနှက်ခမ်းကိုဆူထားရင်ပြောတယ်မသိတော့ဘူးငါလည်းမပြောတတ်တော့မြို့မြအောင်ကမင်းနင်းပြစ်ချထားခဲ့တဲ့ပြန်ကျဲနေတဲ့ဖဲချက်တွေကိုလိုက်ကောင်ရင်ပြောတယ်အဲ့ကောမင်းခန့်ညရမင်းကပြောတယ်ဟမ်ငါနဲ့ပါဆိုင်လို့တော့ရမင်းမေးရအောင်ကိုမင်းခန့်မဖြေလို့ကိုကျော်စောကိုမေးရတာလေအဲ့ဒါကြောင့်မင်းနဲ့ဆိတ်ဆူးသွားတာဖြစ်ရလေပြောပါအောင်အဲ့ဒီစာကဘာစာလဲလို့ရမင်းကဆော့ဆော့ကစုံနေပြဿနာတက်သွားတာသူနဲ့လုံးဝမဆိုင်တယ်လို့လီတန်နဲ့ထပ်မေးတယ်ဘာမှမဟုတ်ပါဘူးငါအဖေပေးခဲ့တာဟမ်ဘာလို့ရေးထားတာလဲရင်ဖတ်ကြည့်ပါလားအားလုံးသိရတာပေါ့တိတော့ဘာလို့မလို့လဲဘာမှမလုပ်ပါဆက်ဆူတာမဖတ်သေးဘူးဒီအိမ်ကိုမီးတင်ရှို့ပြီးမှအကုန်ပြာဖြစ်သွားမှအဲ့ဒီစာကိုအေးအေးဆေးဆေးအရသာခံပြီးဖောက်ဖတ်မယ်ကျွန်တော်ပြောလိုက်တယ်ဟဲအမအဲ့ဒါဘာလို့ယူလာတာတုံးကျွန်တော်ပြောတာကိုစိတ်ဝင်စားတော့တယ်လို့ရမင်းရဲ့မျက်လုံးတွေအေးရှိတကဝစီလှစ်ခနဲ့ရောက်သွားတယ်
တကယ်ဝမှာရက်နေတဲ့ဦးသိန်းရဲ့ဇနီးမလှမလှနဲ့အတူပါလာတာကလူကောင်ထွားထွားတက်လက်ပိုင်းယောက်ျားတယောက်သူ့ပခုံးပေါ်မှာအေယာမချင်းတောင်းကြီးတစ်ခုအခန်းနဲ့ဒါကအမရဲ့မောင်တဝန်းခွဲပါငါအောင်နဲ့မလှကဧကန်းနဲ့ကိုလှမ်းဝင်လာရင်ပြောတယ်ငါအောင်ဆိုတဲ့သူ့ရဲ့မောင်တဝန်းခွဲကဂင်တူတူပုပြက်ပြက်ပင်မဲ့မဲပြောင်ထွားကြနေတဲ့သူ့ကိုယ်လုံးကနေကျွဲတကောင်လို့အရှိန်တငွေ့ငွေ့ထွက်နေတယ်အမရွတ်ခတ်သေးသေးလေးတွေပြည်နေတဲ့လေးတောင်ဆက်ဆက်မျက်နာကအရေအပြုံးမရှိကြမ်းထောနေတယ်မျက်လုံးသေးသေးတွေမှလည်းခင်မင်ရင်းနေတတ်တဲ့အရေးအယံမရှိခြုံကြည့်လိုက်ရင်သူနဲ့သူ့အမမလရဲ့ရုပ်ရင်းရင်မုံမုံပြင်းဘာမှမဆိုင်အော်ဟုတ်ကဲ့ကျွန်တော်ကြောင်တောင်တောင်ဖြစ်နေတယ်ဒီအိမ်ဟာကျွန်တော်ပိုင်ဆိုင်တဲ့နေရာဖြစ်သွားပြီဆိုတာကိုသိနေပေမဲ့အရှင်တယောက်လိုခံယူပြီးဧည့်သည်တွေကိုနေရာချထားပေးဖို့အထီတော်လဲတတ်တောင်တတ်တာမဖြစ်သေးဘူး။ကြောင်အားအားဖြစ်နေတဲ့ကျွန်တော်မသိအောင်ဆောင်ရင်မလှနဲ့ငအောင်ဆိုတဲ့လူကဧကရဲ့တစ်ခုတည်းသောဇပွဲဟောင်းပေါ်မှာချက်နှောင့်ကိုချတယ်။တောင်းတဲ့ကနေပစ္စည်းတွေတစ်ခုပြီးတစ်ခုထုတ်တယ်။တမင်းကြိုင်နှစ်ကြိုင်ပကံတွေဇွန်းတွေရေဘူးကြီးကြီးသုံးဘူးစောစောကဖေးဝိုင်းနားမှာထိုင်တဝက်လှဲတဝက်နဲ့အနားယူအပြင်းဆက်နေတဲ့သူတွေအကုန်လုံးဇပွဲနာဝုန်းကနေရောက်လာကြတယ်။ကျန်းတွေကိုကြပြာကြပြာဖြန့်ကြည့်ကြတယ်။ခွတ်တန်းဇွန်းတန်တွေကိုကြားလို့ထင်တယ်။ခဏပြောက်နေတဲ့မီနင်းနဲ့ကျော်စောအေကန်းကိုပြန်ရောက်လာတယ်။ကျော်စောသွားချော့လိုက်တာအောင်မြင်သွားပုံပဲ။မီနင်းမျက်နှာကတိတ်မတင်းတော့ဘူး။ရမင်းကိုတော့လှဲ့မကြည့်ဘူး။မသိမသာစောင့်နေသေးတယ်။အဲဝတ်သားနဲ့တင်းင်းကြီးထင်တယ်။ငါပြီကျော်လဲပါတယ်မှုလိုက်တာငါတော့တရေတောင်ယိုးလာရဒုက္ခပဲကျေးဇူးတင်လိုက်တော့အမရဲ့မင်းခန့်ကိုသာအားကိုနေရင်လေညီမတို့အကုန်ငတ်မှတိလားဈိုင်းတွေထဲကဟင်းတွေကိုဝိုင်းကြည့်ကြရင်တယောက်တစ်ပေါက်စကားတံတွေစူညံသွားတယ်မလှကအကုန်လုံးကိုပြုံးမဲပြုံးပြတယ်ပြီးမှကျွန်တော်ဘက်လှည့်ပြီးမောင်လေးတို့တခြားလူလာရှိရင်လဲအမကိုပြောတော့ဦးသိန်းကတော့အခုတစ်ခေါက်လိုက်မလာတော့ဘူးအလုတ်ကိစ္စလည်းမပြီးသေးလို့တဲ့အိမ်မှာကြံခဲ့တယ်။အော်ဦးသိန်းကဘာလို့လောက်တာလဲခင်ဗျ။ကျွန်တော်ဝှက်ကြည်တန်းကြီးပြန်မေးလိုက်တယ်။လူမှုရေးအလုတ်ပါ။ဦးသိန်းကဒီဝါကလူငယ်တွေကိုအလုတ်အကန်ရှာဖွေရင်းနဲ့ပတ်သက်ပြီးပြိုးထောင်ပေးနေတာလေ။မောင်လေးအဖေရှိခဲ့စဉ်တုန်းကတော့သကောဝါနဲ့ပတ်သက်တဲ့ကိစ္စကြီးငယ်အတွေ့အတွေ့ကိုဦးသိန်းတယောက်ပဲထိုင်ငယ်တာဝန်ယူထားတာ။အခုနောက်ပိုင်းတော့လူမှုရေးဘက်ကိုပို့ပြီးအာရုံစိုက်နေတယ်လေ။သူပြောတာကိုကျွန်တော်တေချာတော့နားမလည်ပါဘူးမလှရဲ့စကားမတဲ့ပဲဝေ့နေတယ်လူငယ်တွေအတွက်အလောက်ကန်ရှာဖွေရင်းနဲ့ပတ်သက်ပြီးပြိုးထောင်ပေးတယ်ဆိုတာဘာကိုပြောချင်တာလဲတသက်လုံးဘာအလုံးမမေမေရရမလုပ်ခဲ့တဲ့ကျွန်တော်အတွက်နားလည်ရပို့ခတ်နေတာလားဒါနဲ့မောင်လေးတို့ကစကားဝါမှာဘလောက်ကြာကြာနေမယ်စိတ်ကူးတယ်လဲမလှကထိုင်ကုန်မှာထိုင်ရင်နေတယ်အိုဟောင်းနေတဲ့ခုံကမလာရဲ့ခက်သေးသေးကိုလုံးကိုတော့မနိုင်တော့တယ်လို့ကြိတ်ကနေကြီးတယ်။ငအောင်ဆိုတဲ့လူကတော့မထိုင်ဘူး။ခက်လန်းလန်းကနေရမှာလက်ပတ်ရင်မှီရက်နေတယ်။သူ့မျက်နှာမှာဘာအမူအရာမှမရှိ။မကြပါဘူး။ကျွန်တော်ခက်တိုးတိုးပဲပြန်ဖြေလိုက်တယ်။မင်းကလေးတစ်သက်ကပကံခွက်ရောက်တွေယူပြီးနောက်ဖေးမိဖို့ကြောင်သွားနေကြပြီ။မျိုးမြတ်အောင်ကနောက်ကနေရောင်းတောင်တောင်နဲ့လိုက်သွားတယ်။ကျော်စောကတော့ကျွန်တော်နဲ့အဖော်လုပ်ပေးရတဲ့ဘောနဲ့ဧကန်းမှာနေရခဲ့ရင်secret တလေးထုံမင်းညီပြီးပြတင်းပေါင်နားမှာဖွာနေတယ်ဒီအိမ်ကိုရောဘလို့စီစဉ်မယ်စဉ်းစားထားလဲအမမင်းကတမျိုးမထင်နဲ့နော်မောင်လေးတို့လူငယ်ကတော့ဒီနေရာမှာအခြေချမယ်လို့မထင်မိလို့နေတာပါမလှကမေးတယ်ကျွန်တော်စိတ်ထဲအောင့်တသက်တော်ဖြစ်သွားတယ်ဒီအမျိုးသမီးဘလို့များဒီလောက်ဆက်စုနေပါလိမ့်ပေါ့မလှရဲ့မျက်နှာကအမြင်ကက်စရာတော့ဖြစ်မနေဘူးတကယ်သိချင်လို့မေးတဲ့ပုံစံမှာကျွန်တော်ကဒါကိုကြီးရဲ့ချက်နဲ့ကိုမှုမလုံးမလဲဖြစ်နေတာဘာမှပြန်မပြောပဲမူမူကြီးပြန်ကြည့်နေတယ်ကျွန်တော်အကဲခန့်ရင်မလှကအားနာသွားပုံပဲဆော့ဆော့ကမေးခွန်းကိုဆက်မမေးတော့ကဲအမတို့လည်းပြန်မေးမောင်မင်းခန့်တို့စားလို့တက်လို့အဆင်မပြေရင်ပြောနော်အမတို့ကတော့တာကြီးငါးကြီးဟင်းတွေဆိုတော်ရုံမချက်ဖြစ်ဘူးရဲ့မင်းတို့ကိုကြွေးချင်လို့တာဦးသိန်းကမျိုးကလူစီကနေတကူးတကာမှားချက်ခိုင်းတာအော်ဟုတ်ကျေးဇူးပါတစစစကြိုက်နေတဲ့ဝေဒနာက
ကျွန်တော်ခေါင်းထဲမှာထွက်မသွားပဲဝှေ့ပြီးရစ်နေတယ်။ညနေဖြစ်ဖြစ်မနက်ဖြစ်ဖြစ်အမတို့ချမ်ဘက်လဲလာလေကြအောင်လေ။ဒီစကဝါချမ်းကတော့လူမနေတော့ပျက်စီးနေပေမဲ့အမတို့ချမ်းကတာရပါတယ်။ဟိုဘက်တချမ်းကျော်ပဲလေ။ဟုတ်။ကျွန်တော်ခတ်သက်သွက်ပြန်ဖြေလိုက်တယ်။ဒီအနီးနားမှာတာရဆိုပြနေတဲ့ချမ်းဝင်းတွေဘာတွေရှိမဲလို့တိတ်တော်မယုံချင်။အခန်း3မင်းကနင်ဘမလည်းမစားပဲနေနေတာမူးလဲသွားအောင်မယ်နော်မင်းင်းကအနောက်ဖေးခန်းကနေလှမ်းអော်တယ်ကျွန်တော်ဘာမှပြန်မပြောပြစ်ပဲနှထင်ကိုလက်ညှိုးလက်မနဲ့ဖိထားမိတယ်နောက်အခန်းထဲကနေရှန်ထွက်လာတဲ့ရဲတန်းတွေစကားတန်းတွေကရေအောက်ဒုရယ်ကိုဖျက်လာတယ်လို့ကျွန်တော်နားထဲလုံးထွေးနေတယ်တရက်လုံးတစစ်စစ်ကြိုက်နေတဲ့ခေါင်းထဲကဝေဒနာအခုထိတက်တာမသွားသေးဘူးတဖြည်းဖြည်းမှောင်ကျလာတဲ့ပတ်ဝန်းကျင်အလင်းမလုံလောက်မှုကလည်းကျွန်တော်အုံနောက်ကိုပုံမှန်ထပ်ပို့ပြီးလေးလံပြင်းမှန်းအောင်ဒုက္ခပေးနေတယ်။အခုသကဝါအင်းရဲ့ဧကန်းထဲမှာကျွန်တော်တက်ရောက်တယ်။ကျွန်တော်လှင်းနေတဲ့ထိုင်ကုန်နဲ့ဇပွဲပတ်ပတ်လေမှာမနက်ကစားထားတောက်ထားတဲ့အမိုက်တရိုက်တွေပုံထက်နေတယ်။စစ်လိပ်ပြာတွေကနေရာအနှံ့ဖွေးဖွေးလှုပ်နေတယ်။ဇီးတုပ်ခွန်တွေဘီယာဘူးအလွတ်တွေငကိုကဘာထက်ထားတယ်လဲမသိနိုင်တော့တဲ့ဘူးကွန်တွေနဲ့ကျမ်းမြင်ကနင်းကျင်စရာမရှိဘူး။ဒီနေ့တရက်လုံးကမှုံဝါနေတဲ့မှန်သားပြင်ပေါ်ကလူရိတ်တွေလို့ဘဲကဆလို့ဘဲလို့ဆုံးသွားတယ်လဲကျွန်တော်တေချာမမှတ်မိဒီနေရာဒီရွာကိုဆောက်ရောက်ကြရထုံအီနေတဲ့အာယုံတွေဘရော့ပုံမှန်ပြန်ဖြစ်မလဲနေကင်းတော့ကမလာတော့ပေးသွားတဲ့အစားအသောက်တွေကိုသူများတွေအားရပါးရစားနေချိန်မှာကျွန်တော်တကောင်နဲ့စားမဝင်ထမင်းတစ်စုံလောက်ပါစက်ထဲခတ်ထည့်ကြည့်တာတော့အဆင်မပြေလက်ရင်းဝမှာတက်နေတယ်မျိုးမကြောက်မင်းညာတောက်တာတော့ဒီလောက်မများပါဘူး။ဘာဖြစ်နေတယ်လဲကျွန်တော်လည်းမသိတော့။အဖေပေးခဲ့တဲ့အမွေကိုမုန်းလို့လို့အစာတော့ဝင်တော့တဲ့အထိရှင်းနေနေနေတာများလား။သူမင်းစပြီးကြတော့ငွေချင်းတွေကအပြင်းထွက်လဲခြင်းတည်းဆိုပြီးခေါ်တော့လဲကျွန်တော်လိုက်မသွားဖြစ်ဘူး။ဒီအခန်းထဲကဒီထိုင်ကုန်းပေါ်မှာပဲ secret တွေတလိပ်ပြီးတလိပ်တော့ရှင်ဘက်တွေအောင်ရင်ငုတ်တုံငူရောင်းနေတာ။လင်းရကနေဖြော့တော့မှောင်စပြုတ်လာတဲ့အပြင်ပဝင်းကျင်ကိုထိုင်ငင်းနေရင်စိတ်ထဲမှာဘာဖြစ်မယ်မသိတဲ့အနာဂတ်ကိုစိတ်ပူစားပြူလာတယ်ခမားကတော့ဘယ်နားလဲပါမလဲမတူစားခမားတို့လိုကိုထုကိုထကိုထမင်းကိုရှာစားတတ်သူတွေအဖို့အနာဂတ်ဆိုတာစိတ်လိုရာဆွဲရီးပုံဖော်လို့ရနေတယ်လေကျွန်တော်လိုစံကုန်ကြီးလေးဘောကြော့သမားအတွက်ကြတော့အဖေးဆိုတဲ့ရွှေအိုးကြီးကြကွင်းအစနာမကြံတော့တဲ့အချိန်မှာငါးပါးမောက်တော့တာပဲဘလောက်ပဲဟန်ဆောင်စိတ်တွေဆိုးပြဒေါသတွေတငွေ့ငွေ့နဲ့လူမိုက်လေးပုံစံဖမ်းပြနေပေမယ့်အခုဒီစကဝါရွာကနေပြန်ပြီးရန်ကုန်ပြန်ရောက်ရင်ခွက်လက်ဆွဲတောင်းဆိုင်ရမယ်ဂရေ80တထေတာဖြစ်တော်မှာ ਉਹ ကျွန်တော်မသိစိတ်ကနားလည်နေတယ်ကျွန်တော်လက်ထဲမှာပတ်စံဆိုလို့တသိန်းတောင်မပြည့်ချင်ဖိုင်ဆိုင်မှုကလည်းတုံညဒီအိမ်နဲ့ခြံကိုရောင်းစားရအောင်လဲချက်ချင်းကြီးတော့ကိုတရေကိုပြန်မမျိုးချင်သေးဘူးလေမီးရှို့ပစ်မယ်။ဘာညာကျင်းဝန်းထတာတပတ်မပြည့်သေးဘူးရဲ့။ပြီးတော့ကျွန်တော်အုံနောက်ပိုးအတွင်းတနေရာမှာခက်တဲ့တဲ့မြည်နေတဲ့အချက်ပေးခေါင်းလုံးတန်တတန်။ဘာအန်ဒီယိုကိုကြုံမြင်နေလို့များတတိပေးနေတယ်လည်းမသိကြဘူး။မုံတိုင်းလာတော့မဲဆိုတာကြိုသိနေတဲ့တတဝါတကောင်ရဲ့သွေးလန့်စိုးရိမ်မှုမျိုး။အပူပင်တပဲသားမှမရှိပဲဘဝကိုဖျက်ဆီးခဲ့တဲ့ကျွန်တော်အတွက်ဒီခံစားချက်ကထူးဆန်းနေတယ်။မင်းညကအမောင်ထဲမှာပြည့်ရွှင်းနေတဲ့ရမင်းရဲ့ပုံစံကိုကျွန်တော်ခဏခဏပြန်မြင်အောင်မိတယ်။တခုခုတော့မှားနေပြီ။တရက်ရက်ခြေတံကြားတယ်။ကျွန်တော်ခေါင်းထောင်ကြည့်လိုက်တော့ဧကန်းနဲ့ရှောင်းဝင်လာတဲ့ဖြူမော။သူ့လက်ထဲမှာကကျွန်တော်အဖေပေးခဲ့တဲ့စာအိတ်။စိုးစိုးကပဲဘောင်းမီအိတ်ထဲကနေအဲ့ဒီစာအိတ်ကိုထုတ်ပြီးဖတ်ကြည့်ရင်ကောင်းမလားတွေးလိုက်။စိတ်တူလာလိုက်နဲ့နောက်ဆုံးမှနယံကိုပြစ်ပောက်ပြီးချပစ်ခဲ့တာဖြူမော်ကမနေနိုင်ပဲပြန်ကောက်ထားတယ်အဲကိုမိခန်တူအခုထိအိတ်နေတော့မလားနေ့လည်စားလည်းမစားဘူးညစားလည်းလာစားလေပြီးတော့ဒီစာအိတ်ကကိုမိခန်တူအဖေပေးခဲ့တာဆိုဟုတ်လားဖြူမော်ကစာအိတ်ကိုကျွန်တော်ဘေးမှာတင်ပေးပြီးကျန်းပြင်ကပွားထနေတဲ့အမိုက်တွေကိုလာသိမ်းနေတယ်ဘယ်နာကတော့ပြန်ကောက်လာတာလဲမမဖတ်ချင်လို့လွတ်ပြစ်ထားတာအမိုက်ထဲရောထဲလိုက်ကျွန်တော်အော်ရင်စာအိတ်ကိုကျမ်းမြင်ပေါ်ပြန်ပြစ်ချလိုက်တယ်ပြီးမှ
ငါတော့တော့ရိုင်းသွားပြီလားမသိဘူးဆိုတဲ့အတွေ့ခေါင်းထဲဝင်လာတယ် sorry sorry ကျွန်တော်ပြောရင်လှဲနေရကနေကုံယုံထလိုက်တယ်စိတ်ကိုပြန်ကောက်တယ်ငါအဖေကိုတော်တော်စိတ်ဆိုးနေတာနင်းကိုမစီမစံ online မိတယ် sorry ဖြူမောငါလည်းဒီစာကိုဖတ်မယ်လို့လိုက်လွတ်ပြစ်လိုက်နေတန်ညာလဲနေပြီဖြူမောကဘာမှမဖြစ်ပါဘူးဆိုတဲ့ပုံစံနဲ့ခေါင်းခါပြတယ်ကို့အဖေရင်မဲ့ကို့မင်းခန့်ရဲ့သူပေးတဲ့စာကိုဖတ်ကြည့်လိုက်ပေါ့ဘာကြောင့်ဒီလိုအဆုံးဖြတ်ခဲ့တယ်လဲသူရေးထားမှာပေါ့ကိုမင်းခန့်အဲ့ဒီစာကိုဖတ်သလားမဖတ်ဘူးလားသူလည်းသိနေတော့တာမှမဟုတ်တာအခုလိုကြီးအရွယ်တိုက်နေတော့ရောသူကမြင်မှမို့လို့လားအလကားစိတ်ပင်ပန်းခံလို့အေးငါသိပါတယ်ကျွန်တော်စာအိတ်ကိုလက်ထဲကင်ထားရင်ဥတူတူနဲ့ပြန်ဖြေလိုက်တယ်ဖြူမော်ပြောနေတာတွေမှန်သလားမှားသလားဆုံးဖြတ်နိုင်တဲ့စိတ်အခြေအနေကျွန်တော်မှမရှိဘူးသူစားလွင်ယနေ့၄နာရီ30မိနစ်ကဲဒါဦးတော့နောက်တစ်ခေါက်ကြမှာဆက်ပြီးတော့မှဖတ်ပြပေးသွားမယ်နော်ကျေးဇူးတင်ပါတယ်ရှင်တတား